မှာဘလူတွေဖြစ်နေလဲသူတို့သိရမလားဟောအော်ရက်ဒီပိုင်းဘယ်တွေသွားနေမလဲကိုမရအောင်လို့ဘူးလေအဲ့တော့9နဲ့6နှစ်ကိုသွားပြီးစောင့်သူပြန်လာလက်ထက်မယ်ယူမယ်ဆိုတဲ့ဟာကြီးစောင့်မယ်သွားလိုက်တော့သူ့ထက်သားတဲ့သူပဲဖြစ်ဖြစ်ဒီကအနေနည်းရဲ့သူနဲ့ပဲတွဲလို့တော့ဘာမှစောင့်နေတော့ရှင်ကိုကြောက်နေရနေရတချို့လိုဗီဒီယိုကောလေးပြောပြီးတည်ရမယ်အဲ့လိုမျိုးနေဝေးရတူမတွဲချင်ဘူးမတွဲချင်ဘူးမကြိုက်ဘူးသူဘာလုပ်နေလဲသူဘလို့မျိုးလဲဆိုတော့ဘာမှလည်းမသိရသူပြောတာကိုကအကုန်ယုံနေရတယ်နေဝေးတယ်ပြောမှဆိုလို့ရှုပ်နေရမို့တက်လာဟုတ်ကဲ့ရှင်လောက်နေလိုက်ကြည့်လား12နာရီထိုးတော့မယ်2မိနစ်ပဲလိုတော့နော်ကမ်းကြတော့ဒါမမတခါမှလည်းကမပြဘူးပါဘူးကိုယ်ကျမလွင့်နေတာရိုးရိုးဟော်လားဆက်စီဟော်လားဘယ်ဟော်လဲရှင်တို့လည်းကြည်ရကြည့်တယ်သူကဘယ်ဟော်နေလဲဘာမှလည်းမကြည့်တယ်ဘလို့ကောက်အောင်ကျမဘယ်နာတော့ဟော်လို့ကောက်မှာလို့လောက်ကောက်သူကဘယ်ဟော်သွားနေရလဲဘာမှလည်းမသိအာနင်ကခိုင်းလို့ပဲတွေ့နေထိုင်နေရတော့မှပဲတော်တော်ပြင်းရှိနေကောက်လို့ဝေးဟယ်လိုမင်္ဂလာပါရှင်ကပြရပါတော့မယ်ဟုတ်တယ်ချက်ချင်းကပြမှာတိလားစနစ်ထိုးပြီးဆိုရတယ်တခါလေဘိုင်းဘိုင်းဆိုပြီးကပြနော်ကပြပါတော့မယ်ကပြပါတော့မယ်အားကြဟေးကပြမယ်ဘူးဆုံးပြီးဆိုလိုက်ပိတ်တော့ကပြမယ်ဆိုဘိုင်းဘိုင်းလို့ကပြမလို့ပါသူမှမကြည့်သွားတော့လားဘာဘိုင်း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 နေလို့ပြောဘိုင်းဘိုင်းလို့ပြဟယ်လိုမင်္ဂလာပါရှင်